มิงลาบาสิทีวีดิไวซ์ซิงก็ทุบเล่นปะตานี่ราชีบาเลยตัวเราดินิสุนี่นี่ละข้องเซงก็တော့ตะจี้เวอูซ่องชาวอีบาลุเยจี้เลยสู่ละข้องเซงဖြစ်ပါတယ်จม่าตัตติยาบายมาเสียมาอีเบกโกเสียมาชวยกูเมนเฮเบกโกตั้วไล่ไปมาเสียอะแล้วดิโลอณีทามิโอฤตุ่ยเนี่ยละอะละซัวก็เลยตะไบตะไนตูลุ่นไนดาอีชิลุ่นไนดาอีชิเดไพรเวทเซกเตอร์ก็เลยลุ่นไนดาอีชิเดอะแล้วดาเนี่ยสู่ลุ่นลောက်ตั้วไปละเสียมาอีบ่รู้เหมือนละไงงั้นละไงงามม
อเมริกาเยมัวร่าพระมาโซนตุลอเซียนลายะท้าเหรอตุอัตตะก็จะมาใต้ที่มาทําอยู่ตลอดไนงานดาผิดมั้ยแล้วไอ้กัดมาได้อัตตะแท้วินมั้ยสรุปสิเนี่ยตะละโอเตี่ยวกูดอลลาร์300ถ้าบันจี้ๆเต้ๆยอกาผิดลายออปเรชั่นโหลจี้แห่หาอะกะอกลงตุละเอกลงลบไปเลยสรุปสึกเอ้อล่ะบ่นี่คุณน่ะจะมาบอกเลยมัวร่านโกมัวร่าเปิ้น เอาชอบเดะลบไปกูว่าโบผิดเนาะเย้ยเย็นน่ะตัดที่สิล่ะเอ้อ่ะดูแล้วสู้โอบามาอะดิเป้อซวยอ่ะดิทรัมป์นี่ซวยอ่ะแล้วแต่เปี้ยงมาได้คําดีหาอีอ่ะตัดประสานกုံเนี่ยสู้ภิรอลุดต่อเเละมานิยูตานี่จ้าเลยโหลเปล่าบาดาใบแม้ไอ้อุษาโหลงอ่ะที่ไก่ไม่คันแม้เนี่ยเสร็จแล้วท้าได้ด้วยจม้าซูโลดาก็มัวระนกุมัวระใช่มั้ย นอกจากมัวระอติปูปูก้าวหมุนในมัวระอติสิไอ้อติโกข้องจองเนี่ยไข่ไข่มามาเนี่ยตะคาเรเนาะดีไซน์มามาลงไปมั้ยสู้อ้อมเย็นมาเสียไปเจตุเดมาเลยเอ้อแล้วสู้จม้าลุมุวินาเบกโกเนเนเลเปลี่ยนพี่รอเมบะมั้ยเช่นเอ้อแล้วเสียอู้จ่อลิ้นแท่งโกเมเจมาเลยเอ้อแล้วเสียรุมาออดีไซน์เสร็จเพ็ดเดมัวระฤทธิ์ฉิตะลาบ่ดาเนี่ยปัดเสร็จพี่รอบัวเนี่ยปัดเสร็จลงเช่นบ่ ဒီအစိုးရကဒီပေါ်မှာဘယ်လောက်ထိကိုမစ်ဖြစ်ထားတယ်လဲတကြွကိုခင်းနေပတ်သက်ပြီးတော့ဘယ်လောက်ထိဆောင်ရွက်မယ်ဟလာဘယ်လောက်ထိကိုမစ်လုပ်ထားတယ်လဲဆိုတော့ကျွန်တော်ဆုံးကတင်ပြခဲ့တဲ့ဒီတကြွကိုများဆိုင်ရာဥပဒေနဲ့ပြည်ထောင်ကမှာမြန်မာနိုင်ငံရဲ့လူမှုကော်ဆောက်ရှောက်ရေးဆိုင်ရာမြို့သားအဆင့်မဟာဗျူဟာစီမံချက်ဒီအပေါ်မှာတုံ့တက်ခြင်းဒီအောက်ကြီးခြင်းတာအထင်ရှားတွေ့ရတဲ
ဟုတ်ဘူးလို့ကျွန်တော်ကတော့မြင်ပါတယ်အဲ့တော့စာအုပ်ထဲမှာရှိတဲ့အကြောင်းအရာတွေကျွန်တော်တသိချူနေတာမဟုတ်ဘဲနဲ့ဓာတ်တွေကိုဘလောက်တိအစိုးရလုပ်နေတယ်ကိုအင်ကိုအားနဲ့အဲ့တော့မြန်မာနိုင်ငံလို့ကျွန်တော်တို့အကန့်အသတ်တွေအများကြီးရှိတဲ့တိုင်းပြည်တစ်ခုအနေနဲ့အဲ့တော့2018ကဘာလုပ်ခဲ့လဲအဲ့တော့2018-19ကဘာလုပ်ခဲ့လဲလက်ရှိ2019-2020မှာဘာလုပ်နေတယ်လုပ်နေတာတွေကိုကြည့်ရင်လည်းအစိုးရကဘလောက်ဒီပေါ်မှာကျွန်တော်တို့အလေးထားတယ်ဆိုတာဒါဟိုဒီစားမဟုတ်ဘူးအဲ့တော့ဒါတန်ရဖြစ်စာမဟုတ်ပါဘူးအဲ့တော့ချမ်းသာပြည်သားနိုင်ငံနေနေတော့ကျွန်တော်ကနှိုင်းရှင်သွားကြည့်လို့မရဘူးနှစ်တစ်နှစ်ချင်းစီမှာဘလောက်တိုးတက်လာတယ်ဘယ်ဟိုဥတည်နေတယ်ဘာတွေကိုလုပ်နေတယ်ဆိုတာပေါ်ကိုပဲကျွန်တော်တို့ကကာလာလိုက်သုံးသက်ကြည့်ဆိုရင်ဒါပြည်သားထင်ရှားတဲ့ကိစ္စတစ်ခုပဲလို့ကျွန်တော်ကတော့ယူဆပါတယ်ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်အဲ့တော့ဆရာဦးမြတ်သူဝင်ဘက်ကိုနည်းနည်းလောက်သွားလိုက်ပါမယ်ဆရာမှာ COVID-19 ဖြစ်နေတဲ့အခါကျတော့အခုနောက်ပိုင်းမှာကျတော့လေအဲ့လားဆေးရုံကိုတက်ရတဲ့လူတွေလည်းအများများတယ်ပေါ့နော်အဲ့တော့ကုသရေးစိတ်တွေလည်းထောင်းတယ်မနေ့ကပဲဒါနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကနေပြီးတော့မေကွန်ပြောတဲ့အခါကျတော့ဒီအတွက်ကိုဆိုပြီးတော့ကျပ်ဘီလျံ1000ပေါ့နော်ထောက်ပံ့ပေးမယ်ဆိုတာမျိုးတွေလည်းပြောတယ်ဆိုလိုတာကျန်းမာရေးအတွက်လည်း budget တွေကသိပ်ပြီးတော့ကုန်နေတယ်ပေါ့နော်အဲ့လိုအနေအထားမျိုးမှာပေါ့နော်ဘလောက်ခရီးရောက်နိုင်မလဲပေါ့ဘဏ္ဍာရေးဆိုင်ရာအကျပ်တဲတွေကလည်းအများကြီးရှိတဲ့အခါကျဆိုတော့ဆရာဘလို့မြင်လဲပေါ့လုံနိုင်ပါမလားပေါ့နော်စနစ်တကျလုံနိုင်ပါမလားဆိုတာတဲ့လုံးနိုင်အောင်ကျွန်တော်လွတ်ကြမှာပေါ့နော်အခုဆိုရင်ဒီရန်ကုန်မြို့တော်မှာအများကြီးထိခိုက်နေရတော့ရန်ကုန်မြို့ကလည်းတကယ်ဆိုစိတ်မကောင်းကြပါဘူးနော်ဒါပေမဲ့ဒါတွေကျွန်တော်ကြော်လွားနိုင်တယ်လို့ကျွန်တော်ယုံကြည်ပါတယ်ဘာလို့ဆိုတော့ဒီတဲ့ဆိုးတဲ့တိုင်းပြည်ဒီမှာတော့မှဒါတွေမရအောင်ကြော်လွားကြတယ်အဲ့တော့ခုနဆရာမပြောတဲ့ဒီဗဏ္ဍာရေးအကျပ်တဲဆိုတာလည်းကျွန်တော်တို့စဉ်းစားမိတယ်ပေါ့နော်ဒါရေးရှေးမှာလည်းတော်တော်ဟိုဒါဝင်တော့ကိုဖြစ်သွားနိုင်သေးတယ်ပေါ့ဒါပေမဲ့အခုဆိုရင်ကျွန်တော်တို့မှာ quality center တွေထားတာဆိုမြို့နယ်လိုက်လိုက်ဖြန့်ချက်ပြီးထားလိုက်တယ်နိုင်ငံတော်ရဲ့ဝင်တော့ဘိုးတွေတချို့အားရ short ချဖို့စဉ်းစားတာရှိလာတာပေါ့နော်။နောက်ပိုင်းဆို home quarantine ထားတာမျိုးတွေရှိလာနိုင်တာမျိုးဒါဒါမျိုးတွေကျွန်တော်တို့ဟိုမဟာပြူကကြကြကျွန်တော်တို့ဖြည့်ရှင်းရမှာပေါ့နော်။အခုဆိုရင်ကကျွန်တော်တို့အားလုံးကစုစည်းမှုတွေရနေကြပြီ။နောက်ကျတော့နိုင်ငံတော်နဲ့ဒီပြည်သူအခုချိန်မှာဘယ်လိုပူးပေါင်းဆောင်ရွက်ကြရမလဲဆိုတဲ့စဉ်းစားတွေးခေါ်ချက်တွေကျွန်တော်ရှိနေကြပြီနော်။ဒီကကကြော်လွားလိုက်ကြီးတဲ့မကဒါ account investment တွေကျွန်တော်သုံးရတော့မှာပဲနော်။ဒီလူသားကြီးမြင့်တွေကိုကျွန်တော်မဆုံးရှုံးတော့အောင်နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုတွေကိုနောက်9နှစ်နောက်10နှစ်တွေကျွန်တော်ကြည့်ရမှာပါ။အခုချိန်မှာအတိုင်းငယ်ပုံပုံကြီးဒီပါ၃တောင်ကျွန်တော်ကတော့ပြဝကျွန်တော်ထောက်ကန်နောက်ပိုင်းကျွန်တော်တို့မှာလူဒီ human resource တွေလည်းကျွန်တော်တို့အရန်အကန့်တက်တွေကျွန်တော်ရှိနေတာတွေ့ရတယ်
ဒီကုမဲရဲ့ဆိုရသူတို့တဖြင့်တက်မာရေးဝန်တန်းတွေရဲ့အကန့်တက်ကလည်းကျွန်တော်တို့တော်တော်ကိုစဉ်းစားကြပြီးကြတယ်ပေါ့နော်ဒီကိုပြတ်တာတွေဒီနိုင်ငံတော်တခုရဲ့အောင်မဟုတ်ဘူးနိုင်ငံတော်မှာဒီကတာဝန်ချရှိတယ်လို့တော့ကျွန်တော်တို့လက်ခံပါတယ်ဒါပေမဲ့ဒီဟာဒီနိုင်ငံတော်တခုရဲ့နိုင်ငံတော်တခုထဲမှာရှိတဲ့တာဝန်ဟုတ်အဲကျွန်တော်တို့ပြည်သူပြည်သားတွေအားလုံးကဘူးအောင်လို့ကျွန်တော်ဆ
တာပေါ့နော်အခု the we lab မြန်မာလိုကျွန်တော်မန်ဒေးမှာဆိုရင် safe friendly from covid to smc ဘာမျိုးတွေအများကြီးပေါ်လာတယ်နော်အရက်ဖက်ဖွဲ့စည်းတွေအများကြီးပေါ်လာတယ်နီးမျိုးစုံနဲ့စဉ်းစားနေကြတယ်လို့ဒီကျွန်တော်တို့စီးပွားရေးလုပ်ငန်းရှင်တွေအနေနဲ့လည်းဒီပေါ်မှာအားယူဆိုင်လာပြီးတော့ပူပေါင်းဆောင်ရွက်အားတွေအရန်ကောင်းလာတယ်အဲ့တော့ကျွန်တော်တို့ကဒီလိုအပ်ချက်တွေရှိနေတယ်ဒါတွေဘလို့ပူပေါင်းဆောင်ရွက်ကြမယ်စိတ်ပြတ်မသွားဖို့ရည်ရည်ကြည့်တယ်ဟုတ်ကဲ့ဆုံးဆွဲလိုက်ရတဲ့ငွေတွေဒီနဲ့မျောတော့နဲ့မျောပြီပဲကျွန်တော်လက်ဟတ်တံဖြစ်ဘူးကအဲအကောင်းဆုံးကျွန်တော်တို့ချမ်းမာရတဲ့ရည်ရည်ဖြစ်တယ်ခုလိုပဲကျွန်တော်မြင်ပါတယ်ဆရာမဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာမဒေါက်တာမြအောင်ဘက်ကိုပဲသွားလိုက်ပါမယ်ဆရာတကြီးပြေအိုးစောင်း6ရဲ့အတွက်ပေါ့နော်ရေးစီပေါ့နော်ဘလို့မူဝါဒမျိုးတွေနဲ့သွားပြီးတော့အကောင့်ထဲပို့လို့ရှိရင်အဆင်ပြေနိုင်မလဲဒီကောင်ချုပ်အနေနဲ့ဆွေးနွေးပေးပါဆရာမကျွန်မတို့နိုင်ငံဖွံ့ဖြိုးဆဲနိုင်ငံပါရှင်ဒီဖွံ့ဖြိုးဆဲနိုင်ငံတစ်ခုအနေနဲ့ဒီလောက်လောက်တာဟာအော်အမတန်မှတိုးတက်တယ်လို့ကျွန်မမြင်ပါတယ်။စောစောကလူမှုမဏ္ဍပ်ကဆရာပြောသလိုပါပဲ။ဒီတတိယကိုစောင့်ရှောက်မှုရဲ့အသက်ပိုင်းခြားနဲ့ဟိုထောက်ပံ့မှုတွေကကျွန်မတို့ဘိုးဘွားရိတ်သားတွေကိုလည်းရောက်တယ်။တတိယကိုရှိတဲ့မြို့နယ်တောရွာအနှံ့ကိုလည်းရောက်ပါတယ်။နော်ဒါလူမှုမဏ္ဍပ်အပိုင်းပေါ့။စောစောကမမနှင်းပြောတဲ့ဟာကိုလည်းကျွန်မသိထောက်ခံပါတယ်။တတိယကိုတွေဘာလို့ကူးဆက်တယ်လဲ။တတိယကိုတွေသူကသူအိမ်ထဲမှာနေတာကူးဆက်တယ်ဆိုတာဟာဒီအိမ်မှာရှိတဲ့သူတွေပေါ့နော်အဲ့ဒါကျမကြီးရဲ့ညှောကြက်ကိုမလိုက်လာတဲ့အတွက်ပေါ်ဆားတဲ့အတွက်ဒီကူးဆက်မှုခံရတာပေါ့နော်ပြီးတော့ဒီအစိုးရနဲ့ပြည်သူနဲ့ပူးပေါင်းခြင်းအဖြစ်အခုနေ့အခါမှာဘသူဘဲဝါနော်ဘလို့ယက်တီချက်ဘလို့ခံယူချက်ဆိုတော့အမြင်မတူတာတွေဟိုမူဝါဒကွဲတာတွေအဲ့ဒါတွေကိုမထားဘဲနဲ့လူသားချင်းစာနာဖြောက်ထားမှုဆိုတော့ကောင်းစက်တစ်ခုအောက်မှာပဲကျမတို့ပူပေါင်းဆောင်ရွက်နိုင်မယ်ဆိုရင်ဒီကိုဗစ်ကိုကျမတို့အနိုင်ယူလိုက်မယ်လို့ကျမတို့ယူဆပါတယ်ဒီတကြီးရွယ်ဦးတွေလည်းဆုံးရှုံးမှုအ ਨੇ ဆုံးဖြစ်သွားမယ်လို့ကျမခံယူပါတယ်ရှင်ဟုတ်ကဲ့ဆရာမကျေးဇူးတင်ပါတယ်အဲ့တော့ဆရာဦးကျော်လင်းထင်ဘက်ကိုသွားလိုက်ပါမယ်ဆရာညီကုန်းချုပ်အနေနဲ့ဆရာဆွေးနွေးပေးပါရှင်ဟိုတကြီးရွယ်ဦးအရေးကိစ္စဆိုတာကတကယ်တော့ကျွန်တော်ကသူကြီးပဲတတိတခြားရက်တည်နေတဲ့ issue မဟုတ်ကျွန်တော်လူ့ဖွဲ့စည်းမှာရှိတဲ့ကျွန်တော်နိုင်ငံမှာရှိတဲ့အခြားသောအကြောင်းအရာတွေအားလုံးနဲ့ပါသူကဆက်ဆက်အဲ့တော့ဆိုလိုတာကတော့တကြီးရွယ်ကိုအရေးကိစ္စကိုစဉ်းစားတဲ့အခါမှာတကြီးရွယ်ဟိုဆိုတာတခုတည်းကိုရှုထောင့်တခုတည်းကကြည့်လို့မရဘဲနဲ့အခြားသော perspective တွေပေါ့အခြားသောရှုထောင့်တွေကလည်းအားလုံးဝိုင်းကြည့်တော့မှဒါကျွန်တော်ကပုံမပြည့်ပြည့်စုံတဲ့အမြင်တစ်ခုရမယ်ပုံမပြည့်ပြည့်စုံတဲ့ကျွန်တော်ကချင်းကမှုတစ်ခုအကောင့်တဘောဆွာမှုတစ်ခုကိုရမှာဖြစ်ပါတယ်လက်ရှိဆိုရင်ဒါတကြီးရွယ်တွေရဲ့ဒီရေးတွက်တွေကများလာတဲ့ဟဲ့လားဒါကဘာလို့ဖြစ်နေတဲ့ကိစ္စကျွန်တော်နိုင်ငံမှာလည်းဒီ census ပြီးတဲ့အခါမှာအခုရှေ့ပြေး censusအလားတောက်ဖြစ်ကျွန်တော်မျှော်မှန်းထားတဲ့ projection ဒါတွေကိုကြည့်ရင်တကြီးရွယ်ဟိုရေတွက်ကကျွန်တော်ကများလာလားလာဆိုတော့ပြူဆော်ဆော်တဲ့ကိစ္စတွေအခြားသောကိစ္စတွေကကျွန်တော်မလွဲမသွေထည့်သွင်းစဉ်းစားပြီးတော့ကျွန်တော်ဆောင်ရရတော့မဲ့ကိစ္စတွေဖြစ်လာအဲ့ခါကျတော့ဒီတကြီးရွယ်ဟိုအရေးကိစ္စဆောင်ရတဲ့အခါမှာဝင်းကျင်ကောင်းတစ်ခုကျွန်တော်တို့ရှိဖို့လိုတယ်အဲ့တော့မူဝါဒပိုင်းဆိုင်ရာအကောင့်နဲ့မူဝါဒပိုင်းဆိုင်ရာပြီးတဲ့အခါမှာအခြားသောကျွန်တော်တို့ဒီရမုံငွေပိုင်းဆိုင်ရာအဲ့တော့ဒါတွေအားလုံးပါကျွန်တော်တို့ကထည့်သွင်းစဉ်းစားနိုင်ပြီးတော့ဆောင်ရမှာဦးမကောင်းမွန်တဲ့တကြီးရွယ်ဟိုဒီကိစ္စတစ်ခုကျွန်တော်ဆောင်ရွက်နိုင်မှာဖြစ်ပါတယ်နောက်တစ်ခုကလည်းဒီတကြွရဝတွေဆိုတာကကျွန်တော်တို့သူတို့ကိုစဉ်းစားတဲ့အခါမှာသူတို့ကအထောက်ပံ့နေအကူအညီတွေကိုရယူနေတဲ့ receiver တက်အနေနဲ့မရှိမြင်ဘူးကျွန်တော်တို့လိုအပ်ပါတယ်သူတို့ကိုတိုင်းကဒီလူပွဲစီပုံမတိုးတက်ကောင်းမှုအတွက်သူတို့လုပ်နိုင်သေးတယ်အများကြီး contribute လုပ်နိုင်သေးတယ်ညာကိုလည်းကျွန်တော်တို့ကထည့်သွင်းစဉ်းစားပြီးတော့မွာရချမှတ်တဲ့အခါမှာတကြွရဝတွေရဲ့အင်အားကိုကျွန်တော်ဘယ်လိုရယူမလဲဒါတွေပါကျွန်တော်တို့ထည့်သွင်းစဉ်းစားပြီးတော့ဒါကျွန်တော်တို့ဒီမူဝါဒတွေစဉ်းစားတဲ့အခါမှာဒါကျွန်တော်တို့လုပ်ငန်းစဉ်တွေစဉ်းစားတဲ့အခါမှာထည့်သွင်းစဉ်းစားဖို့လိုတယ်လို့ယူဆပါတယ်။ဒါတွေကိုလည်းတကြီးရောများဆိုင်ရာဥပဒေမှာဒီနှစ်တာရတွေကိုလည်းတွေ့မြင်နိုင်မှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဆိုလိုတာကတော့တကြီးရောရေးကိစ္စတကြီးရောရေးကိစ္စတစ်ခုတည်းမဟုတ်ပါဘူး။ကျွန်တော်လူ့အဖွဲ့အစည်းမှာရှိတဲ့အသက်ရဲ့အားလုံးအပိုင်းခြားအားလုံးရဲ့ရေးကိစ္စတစ်ခုဖြစ်တယ်ဆိုတာလေးကိုကျွန်တော်အနေနဲ့ဒါဒီနေရာမှာအထူးအလေးထားပြီးတော့ပြောကြရင်းနဲ့ကျွန်တော်ဘိုင်းရတော့ကျွန်တော်ညီကုန်းချုပ်ပါကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်အဲ့တော့ဒီခုညီကုန်းချုပ်နေတာပါတယောက်ကို10မိနစ်2မိနစ်လောက်ချိန်ရပါတယ်ဆရာမအီးချွေကူမင်းင်းကိုကျွန်မမေးပါမယ်ရှင်အဲ့တော့တကြီးရွယ်အိုတွေဘိုင်းကရောနိုင်ငံတော်ဘိုင်းကိုဘလို့ contribute လုပ်တင်တယ်လဲပေါ့ဆရာမအဲ့ဒါညီကုန်းချုပ်နေနဲ့ဆွေးနွေးပေးပါဆရာမကျွန်မအသက်ကခု20နဲ့2မိနစ် 82 ခံယူချက်ကကျွန်မကကျွန်မ60လို့ပဲထင်အဲ့ဒါဘာလဲဆိုလို့ရှင်ကျွန်မတို့ကိုယ်တိုင်ကငါပြင်အသက်ကြီးပြီဘာမှမလုပ်နိုင်တော့ဘူးဆိုရင်မှတကယ်ကို passive ကြီးမဖြစ်ဖို့ရည်ကြီးတယ်ရှင်
那几个人都我都看了没有来闹乌了，没有吵，喏，这切，好，这么不嘛是个东西也行，来回呢嘛，高塞嘛的，高塞的，丢路的，那几万的路呀，高么塞来闹水，跑路完了，哎妈们，来没有嘞？几双鞋呢？呢，都老难呢，老哥，都老的，哎的你呢？这么路啊，喏，啊，再新的怎么样？过来拉你的老哥，老新品，过米大叔宝马哦。ก็ลุ้มโย่บอกก็นายงานรอปอมาบ่าวินโดว์วินโบไม่ปีเอาก็กูเตี้ยไหมบ่จะมากูดุยเลยจะมาพี่วันนี้อารมณ์เจ้าสุดมาเลยโอเคเราเสียอุ้มยาตัววันไปกูตัวอะไรบ้างไหมเสียมาอีพี่วันนี้จะมาตัวไปด้วยตีอะไรตะคุชีเลยบ่เนาะนายงานนอเลยแต่จีวัยโอเรียวคอนทริบิวต์เราอ่ะไหมแต่จีวัยโอเรียเลยใจมีบ่มาพี่อ่ะมีเราคอนทริบิวต์เราไปยังไหมกูเราไหนเรากูเราไปยังไหมสุดยอดไปมาจะมาเราสุดงาอะคนสนะกูไอ้เช่นมาจะมาตัวพี่รอดที่ยาไล่เด็บบ่จะมาโรดีฮัลโหลพี่ตั้งหลายกาลจะชาวมาคนนี้อุปเล่าที่ดีไซน์มันมาสู้เอาปีกให้จัดเลยสังเวยจัดเลยบ่เนาะสู้ยังสุดาที่เดสเปียแมนนี่เนี่ยไปตัวร้านเดียออกันไอ้เซจเพื่อซีมิโอพี่เดียข้าจะอินสติทูชันตะคุพี่เดียข้าจะรอฮัลโหลที่อะคนสนะกูสนะเดจ้าฮัลโหลทิ้งเจ้าโมอะคนสนะการีมีอะไรอะคนสนะพี่พูก้าวโมเนี่ยอะคนสนะเฉพาะหากาแต่จีเวอโอสังชาวีเอบอมาเปล่าอธิแต่ยังมุ่งชิมเลสุราลีโอสุนิเบวาเซียโซเชียลเซกูริตี้อาร์โอจันรัวปูบิโรดูอัติฮาวโนมาเกลิตเงินสังชาวีมิวติมิสังชาวีแต่จีสังชาวีคุณเอเซมาอิโตชิคุมินิพยองจันรัวท้าบิโรคงจินได้ปอบวาระมันอาเยนสิบาร์ดีเอคอนเซนเนกาโอจันรัวจีดูบิดาอารุมาเลจันรัวดาวเชลที่ชัวร์อาริมาจันรัวปราชิสโลกุลยายดูเจ้าหน้าที่คันบีโร่ยืนเองไม่คันบีโร่แต่ท้าวชาวเจ้าหน้าที่นิเกเรปงตะเทนเนี่ยเป็นเจ้าหน้าที่รู้ไม่ยากเนาะตอนนี้มาโอเปสุรามีกูเตจีดีลุลุยตนาจามุเตจีดีลุลุยยากแล้วไหนจะเราตุลุลุยยากเลยเนาะเจ้าหน้าที่มาแตงงานสุดเลยลุลุยเฮ้มาแตงงานเลยขายเยอะไปตัวสุรามีลาดีเลยมาแตงงานเลยกูเย่คนตรงกูกูว่ากูท่านไหนแต่ไหนเงี้ยเราเจ้าหน้าที่คนเราได้เออที่คนเราตีก้าที่ไหนเงี้ยเราอะไรที่ยานเนี่ยแบบเด็ดไปแบบเช็ดเด็ดจ้าเจ้าหน้าที่คนเราติดจ้ามาอีสองสามมือรูปเลยเขาเนี่ยพัฒน์เลยที่ดูอารมณ์อ่ะปูบ้าว่าไหมจันนโรจ้าที่ดูเรื่องมาเลยคนต่างชีระบ่แต่เกิดว่าที่นั่งเงาจะพูดที่สาเนกมาปามิโซแต่สัญญาพูดจริงมาเป็นต่างชีระบ่เป็นที่ดูอารมณ์ว่าต่างชีเลยพูดจันนโรที่แต่จีเนี่ยมาแต่งงานสุดเลยเขาเดี๋ยวจะไปจ้าพี่รอสวยสง่าดูไม่ยากบ่จันนโรมาเลยพูดแต่เช่าเสียจอคนเสียจอเลี้ยวชีเลยตัวจันนโรมาแต่งงานสุดเลยกูนึกเสียตรงนี้ชีเลยตัวงานเนี่ยมันเนี่ยเซตเองเราชุดต่อเนาะส่วนสาธิตพี่อานุวัตคุณเนี่ยกูว่าดูต่างวันยาลิงนี่เด็ดเดียวอีคนเดียวนี่เนี่ยพัฒนาบีโรตีแต่จีนี่เด็ดตรงนั้นยาเลยมันต่างกันตรงนั้นยาเลยกะเลต่างกันเด็ดตรงนั้นยาเลยแล้ววันนี้อีกะเลเด็ดตรงนั้นยาเลยมีแต่มีเด็ดตรงนั้นยาเลยสุดเลยฮาริกาจันนโรบาดายเนี่ยเจอเลยจันนโรตัวจีนเนี่ยเสียตรงนี้ถ้าจันนโรรวยกว่ารวยมากกว่าตรงส่วนมุกเมื่อตะเกียบกูจะไม่แก่เนี่ยตรงส่วนมุกตอนยังไม่เนี่ยที่แต่ไม่แก่ปุ๊บกูเจอเลยจันนโรจะมาอีเสียเราโตเมื่อสุดละจันนโรเลี้ยคนนั้นตัวเว้ยแต่เวงาคนนี้กงด้วยเลยจันนโรไม่ยุ่งสาวเลสิมาเราที่คนนี้เราจันนโรลงนอกสาวจันนโรไม่เล็บแป้นในกามาแต่บีมาเรียนยังไงเราคนนั้นในเงี้ยในกามาเรียนยังไงเราแต่ที่อาจารย์ลงนอกเราแต่จันนโรเล็บแป้นในตัวเองสิวัยลงเงี้ยเรียนเก่าหนักสิวัยลงเงี้ยเก่ามาจ้าคนนั้นเนี่ยเราจะต้องจะตัดปีไหนไหมปีไหนมาจ้าสิวัยตัวไอ้แม่กูฮาร์โมนีพี่นี่คนยี่แม่ปีเนี่ยเราคนปีเราจันนโรกว่าพี่จันนโรเนี่ย resource เนี่ยที่สิวัยลงเงี้ยนี่มาเปลี่ยนต้องชาไหนสิวัยลงเงี้ยเรียนเก่าหนักมาพี่แต่จีนี่ชาวเซมาเป็นเซมาเปียวคนในเซตี่เอลูลูเม่ว่าสู้อาลูมูรอดจะชาลูลูลูเม่วันนู้นมันไม่ชีโร่ถ้าส่วนถ้าสู้อาเปลี่ยนตัววันนู้นไปต้องอาเปลี่ยนเชื่อเนาะแต่อย่างที่คนชาวสีวายแต่เด็กจ้าเลยสุราเด็กจันโออาลูลูลูจ้าเม่โอ้ดาวินยูอาเม่ดาวินโนปิดูดีอาลูอาดาวินเจเซจเนอร์ที่รู้ไปจันโอสุนิจมาเลยอาลูจูโอเคเสียเจสุเดมาเลยเราเนาะสู้ดีกว่าจะวันนี้เนี่ยเสียมาเอ็มยาผิวปากกูตัวอะไรบ้างไหมเราเสียมาเราลูกพ่อเอซิมิโอริกาก็เป็นเราที่ปอนอดีสนิทคู่กางกางเล็บปะพูดเป็นเราที่คอนทริบิวต์เราในแต่เล็บบ่อะไรอยู่ดีกว่าจะวันนี้เนี่ยเบียบไปเสียมาเกี่ยวว่าเช่นตาจะมาเราเราปอนอแต่ยามาในงานมาเยอะกับบ้ามาแต่จีเนี่ยปัตตาบีเราเดชาร้องชาบ้าNGO တခုပါဒီစနစ်တခုကိုပေါ့နော်ဆရာမပြောသလိုကောင်းမွန်စွာလက်ပတ်ဖို့အတွက်ဆိုလို့ရှိရင်ကျမတို့ကတကယ်ကိုပေါ့နော်ဒီလုံနေတဲ့လူတွေနဲ့မဟုတ်ပဲနဲ့ကျမတို့က
ပေါ့နော်ဒါတွေကိုကျမတို့ကဒီတက်ကြီးနဲ့ပတ်သက်တဲ့အမြင်တွေပေါ့နော်ကျမတို့တွေမှန်ကန်တဲ့အမြင်ရှိဖို့လိုပါတယ်ပြီးလို့ရှိရင်ပတ်ဝန်းကျင်မှာရှိတဲ့ ကျမတို့ရည်ပြီးတက်ကြီးနဲ့ပတ်သက်ပြီးတော့ကျမတို့အကြံကြီးကျမတို့မြင်ရမှာညမျိုးပဲရှိပါတယ်เนาะလုံနိုင်နေတဲ့တက်ကြီးကိုကျမတို့ရည်ဘယ်လိုမျိုးသူတို့ရှိမှာရှိတယ်ဘယ်လိုစီကိုရအောင်ပြီးတော့ပေါ့เนาะကိုယ့်ရဲ့ community အတွက်တက်ကြီးကြောက်လို့ရှိရင်ကိုယ့်ရဲ့နိုင်ငံအတွက်ဘာလို့ပေးနိုင်မလဲပြီးဆုံးဆောက်ရှောက်ဖို့လိုနေတဲ့အတွက်တက်ကြီးတွေကိုကျမတို့ဆိုလို့ချင်း ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်အဲ့တော့ကျမတို့ဒီနေ့ဆွေးနွေးသွားတဲ့အပိုင်းမှာပေါ့เนาะကျမတို့ကာတွန်းဆရာရှိပါတယ်ရှင်ကာတွန်းလှဲ့ပါကာတွန်းကဒီနေ့ဆွေးနွေးတဲ့ခေါင်းစဉ်နေနဲ့ပတ်သက်ပြီးပါလေရေးဖွက်ထားလဲကျွန်တော်ငငယ်တုန်းကလေးတန်းစာမှလာမှသူတင်ပူးတယ်ဗျအဖူးကိုနဲ့တည့်ပြင်ဆိုတဲ့ဟာလေဆိုတော့အဲ့မှာဟိုဥစားအဖူးကတည့်ပြင်စိုက်တဲ့ချိန်မှာမြင်းသ
ဒီလက်ရှိမှာကျွန်တော်တို့အာတံအာဒီအာဒီတံမာတဲ့လူတွေပေါ့လေကျွန်တော်တို့အနေနဲ့တည့်ပြင်းပြန်စိုက်ပေးတင်တယ်ပေါ့လေဒါမှကျွန်တော်တို့ဒီကူရီလဲအသက်ကြီးလာတဲ့ခါကျကူရီလဲစားဖို့စားလို့ရအောင်ပေါ့ပြင်လက်ရှိအသက်ကြီးနေတဲ့လူတွေလဲစားလို့ရအောင်ဆိုတဲ့ရည်ရွယ်ချက်နဲ့အဲ့ဒီအိုင်ဒီယာနဲ့ပေါ့လေကျွန်တော်အဲ့ဒီကာတွန်းလေးကိုရေးဆွဲရခြင်းဖြစ်ပါတယ်လို့ဟုတ် ဟုတ်ကဲ့ကျမတို့ညဆွေးနွေးခဲ့တာကတော့တကြီးရွယ်အိုဆောင်ရှောက်ရေးဘာကြောင့်ဘူးအရေးကြီးလဲဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ကျမတို့မြန်မာနိုင်ငံရဲ့ GDP ကို ကြည့်မယ်ဆိုလို့ချင်းရင်လူတအူးချင်းရဲ့ဝင်ငွေပေါ့နော်ပါခဲ့ပြီးတဲ့ GDP က2018နဲ့5ပဲရှိပါတယ်ရှင်အဲ့တော့ကမ္ဘောဒီးယားက1500လောက်ရှိတယ်အတွက်ကမ္ဘောဒီးယားထက်နှိမ့်နေပါသေးတယ်ဒါပေမဲ့2020မှာ1500လောက်ဖြစ်